ကိုယ်ပင်ဝဒါစကားဆိုကြရင်ကိုယ်ကိုယ်ပင်ဝစကားဆိုတဲ့ပါရင်ရွာတီးသည်အလွားမီးသည်ချစ်သက်ပင်ပုံမြင်တဲ့ပိုင်းကိုပုံစိုးပြောပြနေမယ်လေပုဂ္ဂိုလ်ပင်ဝစကားဆိုတဲ့ပါရင်ရွာတီးသည်အလွားမီးသည်ချစ်သက်ပင်ပုံမြင်တဲ့ပိုင်းကိုပုံစိုးပြောပြနေမယ်လေသစ္စာပင်တဲ့သူတို့ရွာတော်မြင်စမ်းနေတဲ့ဘေးကိုအရောက်လာနားဆင်နေပါ